ရင်းစိန်မြို့နယ်ကဒဉင်းကုန်းစည်းပူဒါယုံထံကိုပြည်စာဖို့ရထားကြီးကနေ့စဉ်ညနေ၄နာရီနဲ့၅နာရီအချိန်ကြားမှာဆက်ရောက်လေ့ရှိပါတယ်။ရထားတွင်များအပေါ်မှာခီးတဲ့တွေနဲ့မကဘဲပြီးတဲကျော်စင်မီဇွဲမော်စာတဲကုံပဒီကုံလောင်ကြီးပေါန့်တဲနတ်တလင်းဇီကုံကျိုးပင်ကောက်အုတ်ဖိုမင်းလှလက်ပဒန်းတာယာဝတီ30တိုက်ကြီးအုတ်ကံမော်ဘီစတဲ့ဒေသတစ်လျှောက်ကခြံဆိုင်တောင်သူများတင်ပို့လိုက်တဲ့ရာသီပေါ်တီးနှံဟင်းသီးဟင်းရွက်နဲ့ဂုံစိမ်းများပါရှိလာကြပါတယ်။ယခုမြင်တွေ့နေရတဲ့မြင်ကွင်းကတော့ဒဉင်းကုန်းလက်ကားစီအနီးကဒဉင်းကုန်းဘူတာကိုယထာကြီးစိုက်ကဲ့ရန်နာနေတော့ယထာတွဲများပေါ်မှာပါလာတဲ့ဂုံစိမ်းနဲ့ဂုံစီတွေကိုဂုံတင်ဂုံချလုံသားများကတည်ယူကာဈေးကြီးအတွင်းကိုပို့ဆောင်ပေးနေကြတာဖြစ်ပါတယ်။ကုံစိမ်းရောင်းချသူကိုအောင်ငင်းချင်းဟာပြည်စာဖို့ယထာကနေတည်ဆောင်လာတဲ့ဟင်းသီးဟင်းရွက်နဲ့ရာသီပေါ်အသီးနှံတွေကိုဒဉင်းကုန်းလက်ကားစည်းကြီးအတွင်းမှာနေစဉ်ရောင်းချပါတယ်။ဟုတ်ကဲ့ကျွန်တော်နာမည်အောင်ငင်းချင်းပါ။ကျွန်တော်အောင်ပွဲရုံနာမည်နဲ့ဆိုင်ဖွင့်ထားတာပေါ့နော်။ကျွန်တော်ကုံတွေကတော့ပြည်စီမီဆွဲမော်စာနတ်တလင်းအုတ်ဖိုမင်းလအဘကလာတဲ့ဒီစိုက်ပျိုးတဲ့တောင်သူတွေရှိရပြီးတော့ဒါတိုင်းကျွန်တော်မှာတဲ့ဟာပါ။ကျွန်တော်ရှိမှရောင်းတဲ့ခုံကတော့သခွားသီးဘူးသီးဒီဘက်ကဆိုရင်လည်းဟိုရုံးပလေတီးတို့ခရမ်းကျွတ်တီးအစုံပါပဲကျွန်တော်ကတော့ကုံစိမ်းစုံတော့ရောင်းကြတယ်ဈေးရုံကြီးများအတွင်းကဈေးရောင်းချသူများဟာပြည်စာဖို့ယထာကနေပါရှိလာတဲ့ဟင်းသီးဟင်းရွက်နဲ့ကုံစိမ်းတွေကိုကုံရောက်တဲ့ညနေကအစလို့မနက်အာရုံတက်ချိန်မှတစ်ချိန်ကြံရှိတဲ့ကုံတွေကိုတော့နေ့လယ်ဈေးမှတစ်ချိန်ရောင်းချလျက်သူတို့ရဲ့အယောင်းဝယ်လုပ်ငန်းကိုနေ့စဉ်လဲပတ်လျက်ရှိပါတယ်မတ်သိမ်ပါသာတိရတော့မင်းလာဟုတ်ကဲ့ယူရောက်လာတော့တခွားသီးပေါ့ရွာထွက်တဲ့ကုံတွေပဲရောင်းလာပဲပဲသီးတို့ပန်းကော်ပြီးတို့ဘာတို့အကုန်စုံပေါ့မင်းလာထွက်တဲ့ကုံတွေအကုန်လုံးယူရောက်ပါတယ်ဟိုပြီးစားဖို့ရထားနေပဲတည်ပါတယ်ဟုတ်ကဲ့ရွာတင်ပေးလိုက်လို့ရှင်ဒီကိုညနေ၄နာရီခွဲ၅နာရီဆိုစိုက်ပါတယ်ဟုတ်ကဲ့ဒီမှာဒီဒဉင်းကုန်းစေးမှာပဲရောင်းပါတယ်ဟိုအာယုံစေးမှာရောင်းတယ်ပေါ့အာယုံစေးမှာကြံလို့ရှင်လို့ရှင်နေကင်းစေးမှာရောင်းပါတယ်ဟုတ်ပြေစားဖို့နဲ့နေ့တိုင်းပါတယ်ကုံနေ့တိုင်းတင်တယ်နေ့တိုင်းတင်ပေးတယ်အာနေ့တိုင်း9နာရီလောက်ဆိုဒီကိုရောက်ပြီခရိုင်းရက်တဲ့ကုံသူ့ရည်ကုံပေါ်ချိန်ဆိုလို့ရှိရင်အခု50-60လောက်ပါပြည်မြို့ဟာပဲခူးတိုင်းဒေသကြီးရဲ့အနောက်မြောက်ဘက်အစွန်ဆုံးမြို့ဖြစ်ပြီးရန်ကုန်မြို့နဲ့ဆိုရင်ကားလန်း169မိုင်မြစ်ရထားလန်း161မိုင်ရှိလျားကရန်ကုန်ပြည်ကားလန်းလမ်းစုံမြို့လည်းဖြစ်ပါတယ်ဒေသစင်ကြံလမ်းမတစ်လျှောက်ကလေယာဉ်မြေစိုက်ပျိုးရေးနဲ့ဥယျာဉ်ခြံလုံငန်းများဖြစ်ထွန်းပြီးဧရာဝတီမြို့ဝကျွန်းပေါ်ဒေသရခိုင်ပြည်နယ်နှင့်အထက်မြမပြည်ဒေသများအတွက်ကုံသွေးရေးမှလည်းအရေးပါတယ်လို့လေ့လာရပါတယ်။ဒီမှာလားလှုပ်ရှားတာလေအယောင်းဝယ်လည်းကောင်းတယ်ဒီကလူတွေကလည်းဟိုဘယ်လိုပြောမလဲဆိုတော့အသက်စာရှိကြတယ်ပေါ့တဦးဆိုတဦးပဲဝယ်ကြတယ်။ဟောကိုကလည်းဈေးနှုန်းချိုသာသာနဲ့ပဲရောင်းပါတယ်။အမြတ်ဆုံးလည်းအများကြီးတင်မထားတော့ဘလောက်ပဲပါလာပါလာပါသလောက်ကုန်လဲ။ဈေးကွက်တစ်ကွက်ကောင်းကောင်းလေးရထားရင်ဈေးရောင်းစားလို့ရပါတယ်။အဲ့လိုကျွန်တော်ဈေးကွက်တစ်ကွက်ကောင်းကောင်းလေးရထားတဲ့အတွက်ကိုဒီလိုပဲဆိုလာရောက်ကြပါအားလုံးကောင်းကြပါပါရခင်ကဆိုလျင်ပြီးစားဖို့ရထားဖြစ်တာရန်ကုန်မြို့ဈေးကွက်ကိုကုန်စီနှင့်ရာသီပေါ်တိနှံများတည်ဆောင်တာများပြခဲ့ပေမဲ့ယခုအချိန်မှာတော့မော်တော်ယာဉ်များဖြစ်တာကုန်စီများပို့ဆောင်တာကပိုပြီးတွင်ကျယ်လာတယ်လို့လဲဈေးကွက်အတွင်းကနေသိရှိရပါတယ်